Hi အားလုံးပဲခုနေ့လည်ခင်းမှာတော့ဗောနော်ကျွန်တော်တင်ပြပေးခြင်းတဲ့ဗီဒီယိုတွေကတော့ဒီ Facebook ကိုသုံးတဲ့ VPN တွေကိုဗောနော်စကားစားပိတ်လိုက်တယ်ဗောနော်အဲ့တော့ဒီလိုမျိုးဘယ်လိုမျိုး VPN တွေသုံးဆွဲသင့်လဲဆိုတဲ့ဟာကိုအကြံပြုထားရတဲ့ဗီဒီယိုဖိုင်လေးဗောနော်အဲ့တော့စကားစားဘယ်လိုမျိုး VPN တွေကိုပိတ်ထားလဲဗောနော်ဒီတရုတ်နိုင်ငံမှာဆိုရင်လည်းသူတို့ PD တွေကိုဒီ Facebook တွေသုံးလို့မရအောင်ဘယ်လိုလုပ်ထားလဲမြောက်ကိုရီးယားမှာဘယ်လိုလုပ်ထားလဲမြန်မာပြည်မှာလည်းအခုဘယ်လိုတွေလုပ်နေလဲဆိုတာကိုရှင်းပြထားတဲ့ဗီဒီယိုဖိုင်လေးရဲ့နောက်ပါဦးမင်းကိုနိုင်ရဲ့ဘောနော်ဒါကနှလုံးသားတွေတဆုံးဝင်သွားပြီဆိုရင်တော့ကယ်လို့မရတော့ဘူးဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ online အကြောင်းပြောထားတဲ့ဗီဒီယိုဖိုင်လေးရေဘောနော်နောက်ဆုံးမှာကိုစီရဲ့ဗီဒီယိုလေးကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့အရင်ဆုံးသွားပြီးမှဒီ Facebook VPN နဲ့ပတ်သက်ပြီးပြောထားတဲ့သတင်းလေးကိုတစ်ချက်လောက်ကြည့်လိုက်အောင်เนาะစစ်ကောင်စီကအာဏာသိမ်းပြီးနောက်မှာ Facebook ကိုမြန်မာတိုင်းနိုင်ငံလုံးအသုံးပြုလို့မရအောင်ပိတ်ပင်ခဲ့ပါတယ်နောက်ပိုင်းမှာတော့အသုံးပြုသူတွေကခုရဲ့ internet IP internet လိပ်စာကိုပြောင်းလဲပေးတယ်VPN Virtual Private Network ကိုခံပြီးမှပြန်လည်အသုံးပြုလို့ရခဲ့တာဖြစ်ပါတယ်။ Internet အသုံးပြုမှုကိုပိတ်ပင်တာ၊အသုံးမပြုစေချင်တဲ့ IP တွေကို blacklist ထဲထည့်တာ၊စာတာတွေကိုမျိုးစုံပြုလုပ်နေရတာကနေ2024ခုနှစ်မေလ30ရက်မှာတော့မြန်မာနိုင်ငံကလူသုံးများတဲ့ VPN တွေကိုချိတ်ဆက်အသုံးပြုလို့မရတော့တဲ့အတွက်ပြည်သူတွေချမ်းမာဝေဖန်မှုတွေဆူညံခဲ့ပါတယ်။အခုမနေ့မှာတော့ဒီ Wi-Fi နဲ့လည်းအဆင်ပြေသွားပြီ data နဲ့လည်းရတယ်ပေါ့နော်ဒါပေမဲ့ line ကကောင်းလားဆိုတော့ line ကတော့တိတ်မကောင်းသေးဘူးဒီမနေ့အစောပိုင်းမှာဆိုရင်လည်း fiber တို့ဘာတို့ကတုံးလို့မရဘူးပုံနေမထွက်ဘူးစားရီမထွက်ဘူးအဲ့ဒီအခက်ခဲတော့ဖြစ်သွားတယ်အရင်ဒီလူသုံးများတဲ့ Telelon VPN လို့ဟာမျိုးပေါ့နော်ဒီအခုဒီမှာတုံးနေကြတဲ့အသုံးများတဲ့ VPN လို့ဟာမျိုးဆိုရင်လည်းချိန်လို့မရဘူးတချို့ဆိုလည်းဒီပတ်စံပေးပြီးဝယ်တဲ့ VPN တော့မရဘူးဆိုပြီးပြောနေကြမျိုးလည်းရှိတယ်ပေါ့နော်မနေ့ကဆိုရင်လည်း line ကဒီသတင်း website တွေပါရဝင်တဲ့အခါမှာဝင်ကြည့်လို့မရအောင်အဲ့လိုလုံးဝဘာမှအောင်မပေါ်ပဲအဲ့လိုဖြစ်နေရပါတော့။ဒါဒီ internet ကိုပဲအားကိုပြီးတော့လုံးနေရတဲ့အချိန်မှာ line ကဒီလိုအခက်ခဲဖြစ်သွားကြတော့တော်တော်အဆင်မပြေဘူးဖြစ်သွားပါတော့။မနေ့ကဆိုလဲရုံးမှာဒီ internet အသုံးပြုလို့မရဘူး VPN နေချိန်လို့မရတော့ရုံးမှာဘာလုံးမလုံးလို့မရဘူး။အခုနော် internet လောက်တဲ့လူတွေကလုံးလို့မရဘူးနော်။အဲ့တော့လူသုံးများတဲ့ VPN တွေပေါ့နော်မသုံးမဲနဲ့လူသုံးမများသေးတဲ့ဟာတွေပေါ့နော်အဲ့မျိုးတွေသုံးဖို့အကြံပြုတာဖြစ်ပါတယ်နော်ဆက်ပြီးတော့ကြည့်လိုက်အောင်နော်ဘယ်လိုဖြစ်တာဟာစစ်ကောင်စီကလူမှုကွန်ရက်ကနေတရင်စင်းစင်းမှုနှေးကွေးအောင်ပိတ်ပင်ထားတာဖြစ်တယ်လို့စစ်တပ်ဝါဒဖြန့် Telegram တွေမှာဖြန့်ဝေနေကြပါတယ်စစ်ကောင်စီကလူသုံးများတဲ့ VPN တွေကိုပိတ်ဆို့တာဖြစ်ပြီးအခမဲ့အသုံးပြုနိုင်တဲ့ VPN တွေကိုပြည်သူလူထုကဝိုင်းသုံးတဲ့အတွက်အသုံးပြုမှုမှာနှေးကွေးနေတာဖြစ်တယ်လို့ IT ပညာရှင်တယောက်ကပြောပါတယ်အခုဖြစ်တဲ့ပြဿနာစကားသာလူသုံးများတဲ့ VPN တွေရဲ့ IP ကို blacklist ထည့်လိုက်တာကြောင့်ဖြစ်ပေါ်များပါတယ်။ဝင်ရောက်နှေးကုန်တယ်ဆိုတာကြတော့ဟိုရသေးရဲ့ဆိုရင် free VPN တွေဝိုင်းပြီးသုံးရတော့နှေးရမျိုးဖြစ်ပါလိမ့်မယ်။ပခုခုလို့ဖြစ်တာကိုကြော်လွှားဖို့ကကြတော့လူသုံးများတဲ့ VPN တွေမသုံးမနဲ့ server များများရှိတဲ့ fake VPN သုံးတာမျိုးဥပမာ online VPN ဆို server တစ်ခုတည်းမဟုတ်ဘဲနဲ့ server group like တွေသုံးတာမျိုးဆိုသူတို့ပိတ်ရခက်စီပါတယ်။ဆိုရင်ရ blacklist လောက်တော့မဟုတ်ဘဲနဲ့တခြားနိုင်ငံတွေမှာလိုမျိုးprepare was ဆောက်ပြီးတော့အမြန် monitoring လုပ်နေမယ် wireless cell တွေသူတို့လိုချင်တဲ့ IP တွေပဲဖွင့်ပြီးသားတာမျိုးထည့်ပြီးသားတာမျိုးပြီးတော့ WeChat လိုမျိုး all in one application တစ်ခုတွေနဲ့ထိန်းထားတာမျိုးလုပ်လာမှာဆိုတော့စိုးရိမ်ရပါတယ်လက်ရှိအခြေအနေတွေကိုကြော်လွှားဖို့အခကျင်းဝေပေးပြီးအသုံးပြုရတဲ့ premium VPN တွေကိုအသုံးပြုဖို့နဲ့ server များများရှိတဲ့ VPN တွေကိုရွေးချယ်အသုံးပြုကြဖို့လည်းအကြံပြုပါတယ် VPN ပြဿနာကိုကြော်လွှားဖို့ကြိုးစားရမှာတော့ချီယာဖြောက်သုံးလို့ရတဲ့တချို့သောကွန်ရက်တွေကိုအသုံးပြုနိုင်ပေမဲ့လည်းအကောင့်လော့ကျတာတွေအင်တာနက်အလွန်နှေးကွေးတာတွေဖြစ်နိုင်တဲ့အတွက်အသုံးမပြုကြဖို့လည်းတိုက်တွန်းပါတယ်။တရားထားဖို့နော်။တရုတ်နိုင်ငံမှာတော့ကွန်ရက်အဝင်ထွက်တွေကိုစစ်ထုတ်ဆောင်ကြည့်ပေးတယ်။လုံခြုံရေးကိရိယာတစ်ခုဖြစ်တဲ့ Great Firewall ကိုတည်ဆောက်ထားပြီးလူထုကိုစောင့်ကြည့်နေသလိုနောက်ကိုရီးယားမှာဆိုရင် Wireless တဲ့အသုံးပြုစေချင်တဲ့ IP တွေကိုထည့်သွင်းပြီးအကန့်အသတ်နဲ့အသုံးပြုခွင့်ပေးထားတာဖြစ်ပါတယ်။ကျွန်မဝေပါကဲဒါတော့ခုမြန်မာပြည်မှာဖြစ်နေတယ်ဗောနော် Facebook ပြဿနာဗောနော် Facebook ကတော့ပိတ်ထားတာကြာပြီဗောနော်ဒါပေမဲ့ကျွန်တော်တို့ VPN တွေသုံးမှကျွန်တော်တို့သုံးနေကြတယ်ဗောနော်ဒါပေမဲ့အခုအဲ့ VPN မှာထပ်ပြီးတော့ကျွန်တော်အပိတ်ခံရတယ်ဗောနော်အဲ့တော့လူသုံးများတဲ့1 4လုံးဒီဘာတော်တော်များများဗောနော် VPN တော်တော်များများကိုသုံးလို့ရမှာမဟုတ်ဘူးဗောနော်အဲ့တော့ဒါဒီသူတို့ပြောတဲ့ပုံစံတိုင်းဗောနော်ဒီ server များများရှိတဲ့ VPN တွေဗောနော်သုံးမယ်ဆိုရင်တော့ပို့ပြီးတော့အဆင်ပြေလို့အကြံပြုထားဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်နောက်ထပ်ဗောနော်ဒီဦးမင်းကိုနိုင်ပြောထားတဲ့သတင်းလေးတစ်ပုဒ်ကိုကျွန်တော်သွားပြီးကြည့်လိုက်အောင်နော်။ဘာကနှလုံးသားကိုတဆုံးစိုက်သွားမှသိမယ်ဆိုရင်တော့မမှီတော့ဘူးနော်။အဲ့ဒါတော့ကျွန်တော်ပြောချင်တယ်။အမင်းတို့လက်ထဲကငွေဆက်ကူတွေအားလုံးကွာ။ချက်သိမ်းလိုက်ပြီးတရားမဝင်တော့ဆိုပြီးတော့တာတာကလည်းရှင်းတယ်ဆိုရင်တော့ရှင်းတယ်ဗျ။
အဲ့ဒါမျိုးကကျွန်တော်တို့ပြည်သူလူထုရဲ့မကျေနပ်ပြီးတော့အုံကြွမှုက1988တုန်းကအခိုင်အမာရှိခဲ့တယ်အခုဘယ်လိုတတ်နေလဲဆိုတာကိုကျွန်တော်တို့သိဖို့လိုတယ်ပြည်သူလူထုတွေအနေနဲ့ပေါ့နော်ဒီဖက်စစ်တပ်ရဲ့ဘာနာကြီးကတော့သူပြိုပြီပြိုနေတာဟုတ်တယ်သူကလိုက်ပြီးတော့ဟိုဖြုတ်တာတွေဖမ်းတာတွေဒါတွေကသူစေမိတို့နီးနဲ့သူကုနေတာသူကမရနိုင်တော့ဘူးအဲ့တော့ပို့ပြီးတော့ရန်ကားတော့မယ်အဲ့မတရားမှုကတော့ဗျာတကားလာခောက်ပြီပေါ့နော်ဟိုဘက်ရက်ွက်မှာလောင်နေတာပါကွာငါတို့စီမရောက်ပါဘူးဆိုတော့အခုအိမ်ဒဇက်မိတွေကိုအားလုံးကိုမီးဆွဲပြီအားလုံးပေါ့ယုံကြည်သူမယုံကြည်သူအားလုံးခံမှတ်ကိုရောက်လာပြီပေါ့စိတ်တွေနေတယ်မသိဘူးနော်ဒီပတ်စံနေအားလုံးဟာဟိုပြည်သူလူထုရှာရတယ်ဆိုတာကကဲတော့ချွေးနှဲစာတွေနော်အဲ့ဒီချွေးနှဲစာတွေနဲ့ဟိုဘက်ကစက်ကူတွေကိုဒါဟာငွေပါဆိုပြီးတော့ရိုက်ထုတ်နေတယ်အကန့်အသတ်ဖြစ်ရိုက်ထုတ်နေတဲ့လူနဲ့ဘယ်လိုလုပ်ပြီးရှင်းပါလဲကျွန်တော်ပြောတာလာစာစားတဲ့ဝန်ထမ်းနေဆိုရင်ဘယ်ဝန်ထမ်းဖြစ်ဖြစ်ဗျာနော်အခုဖြစ်လာမဲ့ဈေးနှုန်းနေနဲ့အဲ့ဒီငွေဆက်ကူတန်ဖိုးကျသွားတာတွေဟာကျွန်တော်ပြောသလိုပေါ့နော်တစ်ထစ်ချင်းလာနေတဲ့အခါနောက်ဆုံးနှလုံးသားကိုစုံတော့အဆုံးဝင်သွားမှဓာတ်ဆိုင်သွားမှပြည့်တဲ့အဖြစ်မျိုးဆိုရင်တော့နောက်ကျမှာပဲတကယ်တမ်းဒီကျွေးတွေဒေါ်လာတွေ asset တွေ live ဝယ်နေတယ်ဆိုတာကဘာသူတွေလဲအဲ့ဒီစစ်ဘိုလ်ချုပ်တွေပဲသူတို့ကိုယ်တိုင်သူတို့အခြေအနေကိုရိပ်စားမိတဲ့အခါမှာသူတို့လမ်းစဉ်သူတို့မယုံနိုင်တဲ့အခါမှာသူတို့ကိုလွတ်ယုံမှုကြံတယ်သူတို့စစ်အုံစရိတ်တွေကိုနောက်ဆုံးသုံးမှုကြံတယ်အဲ့တော့တွေ့တော့တွေ့မှာပေါ့နော်တကြနေဟို live ဖမ်းတဲ့အခါမှာဈေးပြန်ကျသွားတယ်ဆိုတာမျိုးဟာဒါကကြံစီဝါရဖြတ်မှုတွေပဲဗျကုန်တယ်တွေကိုသူတို့တရားခံလွှဲချနေတာပေါ့နော်။ဆိုတော့ဒီမြန်မာကြက်ငွေရဲ့အနာဂတ်ပေါ့။အဲ့ဒါကကျွန်တော်တို့ဟိုချိန်ဆလိုက်ရင်သိပါတယ်။ကျွန်တော်တို့ဟိုကဘာမှာ cryptocurrency တို့เนาะ bitcoin တို့စမ်းသပ်ပြီးတော့သုံးပြီးတော့တီထွင်နိုင်တဲ့အချိန်မျိုးမှာဒီဘက်မှာကြောက်ခစ်ကလို့တိုက်ရိုက်လဲတဲ့စနစ်အထိရောက်တော့မယ်။ဒါသူတို့ကိုယ်တိုင်ကြီးညာနေပြီเนาะ။အဲ့ဒါမြန်မာကြက်ငွေရဲ့အနာဂတ်ကမှန်းလို့ရတယ်အားလုံးအနေနဲ့ပေါ့နော်ကျွန်တော်တို့ဒီအချိန်မှာသူတို့အနေနဲ့ငွေဆက်ကူတရားမဝင်ကြောင်းကြေညာခဲ့တာကိုသာတတိရလိုက်ပါအဲ့တော့ဒီအကြောင်းนี่ဒီအန်တရယ်တွေပြည်သူလူထုရင်ဆိုင်ခံစားရမယ့်ဒုက္ခတွေကဘလောက်ကြီးသလဲဆိုတာဘာကြောင့်ဖြစ်သလဲဆိုတာအချက်အလက်နဲ့ကိန်းကဏ္ဍနဲ့အဲ့ဒါတနင်္လာနေ့ညနေမှာကျွန်တော်တို့စီမံကိန်းဘာနာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးပေါ့နော်ဦးတင်ထွန်းနိုင်နဲ့မစ္စတာရှောင်းတာနာတို့ဒါတရားဝင်ပြောပါလိမ့်မယ်အဲ့ဒီမှာတော့ကျွန်တော်တို့ဘယ်သူမဆိုပေါ့လေနားထောင်ရတော့မှာပဲဘာကြောင့်လဲလူတိုင်းရဲ့နေစဉ်ဘဝနဲ့တော့တိုက်ရိုက်ကြီးကြနေလို့နားထောင်ကြပါသုံးသပ်ကြပါဒီစစ်ကောင်စီကတော့သူ့ကိုမတော်လှန်နိုင်အောင်ပြည်သူလူထုအင်အားချိနဲ့နေအောင်စာဝတ်နေရင်မှပြိပြားပြီးတော့ကပ်ဘေးတွေစိုက်နေအောင်တော့သူကတော့ပြုတ်နေအောင်ပါပဲအဲ့တော့ဒီလိုဒုက္ခတွေဟာနော်ထပ်ပြီးတော့မကြုံရင်ဘူးဆိုရင်အမိုက်ပုံကိုရှင်းမှရမယ်လို့ကျွန်တော်တို့မြင်တယ်ဟာဒီရင်ကောင်ကိုမောင်းလိုက်ကြွက်ကိုမောင်းလိုက်ချင်းကိုမောင်းလိုက်နေရတော့ဘယ်တော့မှပြီးမှာမဟုတ်ဘူးပြဿနာအားလုံးရဲ့တရားခံရင်းမြစ်ကိုကျွန်တော်တို့ရှင်းနိုင်မှရမယ်လို့ဒါကိုပြောချင်တာပါဒါကနှလုံးသားကိုတဆုံးစိုက်သွားမှပြီးလေဆိုရင်တော့မပြီးတော့ဘူးလို့နော်ကဲဒါကတော့ဦးမင်းကိုနိုင်ပြောထားတဲ့သတင်းမျိုးဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်နောက်ထပ်ပေါ့เนาะဒီစစ်သားချင်းတူပြီမဲ့ပေါ့เนาะတေးတဲ့ချိန်မှာတန်ဖိုးချင်းကွာသွားသူနှစ်ယောက်ဆိုပြီးမှာပေါ့เนาะကိုစီပြောထားတဲ့ view လေးကျွန်တော်တစ်ချက်လောက်သွားပြီးမှာ reaction လုပ်ကြည့်လာတော့เนาะဒီနေ့တနေ့တဲ့နာရေးနှစ်ခုကြားရတယ်တစ်ခုကဘာလဲဆိုတော့ဘဖဥတင်ဦးเนาะတူရတင်ဦးပေါ့အချိန်ကစစ်သားကောင်းကြီးပေါ့ဘဖဥတင်ဦးဆုံးသွားတဲ့သတင်းနဲ့ဘမော်ခလာရနှစ်36ကဘိုးကြီးဟိမ့်မြတ်စင်ပေသွားတဲ့တင်းပေါ့ဒါပေမဲ့တရားကြဖို့ကောင်းတာကဘာကွာွားလဲဆိုတော့ဘဘဥတင်ဦးကအတက်အရွယ်ကြီးရင်တို့ကျမ်းမာကြီးအကြီးကတွေ့တူကောင်းကောင်းတည်ခြင်းတရားနဲ့ရင်ဆိုင်ွားရတယ်ဆိုပေမဲ့တနိုင်ငံလုံးတကဘာလုံးမှာရှိတဲ့ပြည်သူတွေကပူဆွေးဝမ်းနှဲကြတယ်နှံ့မျောကြတယ်ဒါမှမဟုတ်တွတ်တူရှင်းရှင်းပြောရင်ဘဘတို့အတက်အရွယ်ဆိုတာဒါကတော့ဘဝကူးရမယ့်အချိန်အရွယ်မှာတွတ်တူဘဝကူးရတာကောင်းကောင်းမွန်မွန်တည်ခြင်းကောင်းနဲ့တည်ွားတယ်ပေါ့ဗျာစစ်သားတယောက်ပဲเนาะတူရပွဲတောင်ရခဲ့တဲ့စစ်သားတယောက်ကာကွယ်ဦးစည်းချုပ်ပေါ့
နောက်တစ်ခုကဗမော်ခလာရ136က1.10လီနော်1.10လီပေါ့ဘူကြီးဟိတ်မြတ်စင်ပေွားတဲ့တရင်ဒါပေမဲ့လို့နာရေးတောင်မှမကြော်ညာပဲနဲ့အတိမပေးမဲ့တိုးတိုးတိတ်တိတ်မပါချနော်နာရေးတောင်လှုပ်ဖွင့်မရပဲနဲ့တိုးတိုးတိတ်တိတ်မပါချတဲ့ဘဝဒါပေမဲ့ကံကောင်းလို့အလောင်းလေးတော့ပြန်ရတယ်လို့တော့တည်င်းကြတယ်နော်အဲ့ဒါဘာကွာလဲဆိုတော့စစ်သားချင်းအတူတူနော်ဘိုးကြီးဟိမ့်မြတ်စင်သေွားလို့ပြည်သူတွေဝမ်းနေလာလို့ပို့တင်ပြီးတော့မေးကြည့်ပါနော်ဘာဖြစ်လို့လဲလက်ဦးစိတ်ခွာနော်ပြည်သူကိုချက်ချင်းစစ်သားကောက်ယူနိုင်တဲ့အရာဒီနေ့ခေတ်မှာ Facebook တို့ TikTok တို့ပဲရှိပါတယ်နော်ဒါလူမှုကွန်ရက်တွေအဲ့တော့အဲ့ဒီပြည်သူရဲ့စစ်သားကိုအနည်းဆက်ဆုံးပေါ့နော်ကောက်ယူနိုင်တာဒီ Facebook TikTok လူမှုကွန်ရက်ရှိတယ်လက်ရှိမြန်မာပြည်သားတွေနဲ့အများဆုံးထိတွေ့နေနေရအဲ့ဒီနေရာမှာဘဘဦးတင်ဦးဆုံးွားလို့เนาะပူဆွေးဝမ်းနေနေကြတာမြန်မာပြည်သားတွေမဟုတ်ကဘာမှာရှိတဲ့မြန်မာပြည်သားအားလုံးကเนาะဘဘအတွက်စိုးရိမ်ဝမ်းနေပူဆွေးကြတယ်ဒီဘဘဦးတင်ဦးဆုံးတော့ Facebook မှာ YouTube မှာပြန်နေတာပဲเนาะဝမ်းနေကြောင်းတဝင်လာဘာညာပေါ့เนาะအများကြီးပဲဒါပေမဲ့လို့ဗိုလ်ကြီးဟိမ့်မြန့်စင်တကြိုတောင်မှနော်ကျညာခွင့်မရဘဲနဲ့တိတ်တိတ်ပုံတကြွရတဲ့အနေထားမှာပြည်သူတယောက်အနေနဲ့ဝမ်းနေတာလားလို့စစ်တမ်းကောက်ယူကြည့်လိုက်ပါနော်အခုကျွန်တော်ပြောတဲ့စကားတွေကမဟုတ်မှန်မှန်ပြောနေတာလားအမှန်တရားကိုမြင်တတ်ကြအောင်ပြောတာလားဆိုတာကိုယ့်ကိုစဉ်းစားကြနော်အဲ့ဒါဘာကွာလဲဆိုတော့ပြည်သူဘက်ကရက်တီတဲ့စစ်သားတယောက်ရဲ့တံပိုးနဲ့ပြည်သူဘက်ကမရက်တီဘဲနဲ့အာဏာရှင်လူတစုဘက်ကရက်တီတဲ့စစ်ခွေးတကောင်ရဲ့တန်ဖိုးကွာဟဝါတဲ့ကွာဟချက်ပဲအဲ့ဒါစစ်သားချင်းအတူတူပဲဘဘဥတည်ဦးလဲစစ်သားပဲဟုတ်တယ်နော်ဟိမ့်ညက်စင်လဲစစ်သားပဲတဲ့တခုပဲကွာတာပေါ့ယာတူးချင်းမကွာကွာတယ်စစ်သားဖြစ်တဲ့ခစ်ချင်းကကွာတာပေါ့ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်နော်စစ်သားဖြစ်တဲ့ခစ်ချင်းကွာတယ်ဆိုရင်မဲ့ဘဘဥတည်ဦးတို့ခစ်ကိုမှီတဲ့တန်းရွှေကြီးတည်ကြည့်ပါလားဒီသူတွေဝမ်းနေမလားလို့အပြေပဲဗျာနော်အဲအဲ့ဒါဟိုတချို့တွေကြတော့အခစ်ချင်းกว่าလဲလန်ညင်းမှန်ဆိုတော့တခါတည်းပြောပြတာအဲ့ဒါဘာလဲဆိုတော့ခင်ဗျားကကျွန်တော်ရှေ့မှာပြောခဲ့သူတန်ဖိုးအဲ့တော့ဘလို့ပဲဖြစ်ဖြစ်နော်ပြည်သူဘက်ကရက်တီတဲ့စစ်သားကောင်းတွေအများကြီးရှိပါတယ်လက်ရှိစစ်တပ်ထဲမှာလည်းပြည်သူဘက်ကရက်တီနဲ့ရက်တီချင်းတဲ့စစ်သားကောင်းတွေအများကြီးရှိတယ်ဒါပေမဲ့လို့ပြည်သူဘက်ကရက်တီတဲ့စစ်သားဆိုရင်ကံကောင်းဆုံးကကြောင်ထိုးခံထိကံအကောင်းဆုံးတော့မယုံကြည်လိုက်စစ်တပ်ထဲမှာပြည်သူဘက်ပါတယ်ပြည်သူကိုမဟုတ်တာမလုပ်တဲ့စစ်သားဆိုရင်ကံအကောင်းဆုံးကကြောင်ထိုးခံထိတာတုထက်ကံနဲ့နဲ့ဆိုရင်ချုပ်ခံထိတယ်တုထက်ကံအဆိုးဆုံးရင်ထောင်ချခံထိတယ်ကံအဆိုးဆုံးကောင်ဆိုရင်လုတ်ကြံပြစ်တတ်ခံထိလောက်ထင်နော်လက်ရှိနော်အာဏာရှင်တွေအုပ်ချုပ်တဲ့စစ်တပ်ထဲမှာဖြစ်နေတဲ့ policy အဲ့တော့နော်တိုင်းပြည်မှာကိုတင်ကပြောလို့စစ်တပ်ဆိုတာမရှိလို့တော့မရဘူးရှိရမယ်ကျွန်တော်တိုင်းပြည်အတွက်စစ်တပ်ဆိုတာရှိရမယ်ဒါပေမဲ့ပြည်သူရှိတဲ့စစ်တပ်ဖြစ်ဖို့လိုတယ်ပြည်သူလက်ခံတဲ့စစ်တပ်ဖြစ်ဖို့လိုတယ်ငါတို့မှလက်နက်ရှိနေငါတို့မှငါတို့လှုပ်ချင်တာလှုပ်မယ်မင်းတို့တောက်ခွစိုက်ကြမလို့ဘူးငါတို့ပေးတဲ့အမိတ်ကိုမင်းတို့နာခံမယ်ဆိုတဲ့တလိတ်ဆန်အတွေးတွေးတဲ့ကောင်တွေအတွက်မကြခင်ခစ်တုံးနေတယ်အဲ့တော့အဲ့ဒီထဲမှာကိုမပါတင်လို့ရှိရင်ကိုအတွက်ကိုလမ်းရွေးချယ်ကြဖို့လိုအပ်ပါတယ်စစ်သားတွေအနေနဲ့တလိဆန်ဝါဒကိုမမောတဲ့တလိဆန်ဝါဒကိုကျင့်သုံးခြင်းနဲ့စစ်ခွေးတွေအတွက်မကြခင်ဏိကုံးထုတ်လိုက်အဲ့တော့စစ်သားကောင်းဖြစ်အောင်ကြိုးစားကြပါအခုဒါလေးကိုနမူနာမြင်တတ်အောင်ကျွန်တော်ပြောတာပါနော်ကဲဒါတော့ကိုစီပြောသွားတဲ့သတင်းလေးပဲဖြစ်ပါတယ်နော်အာဒီနေ့မှာအခုတင်ဆက်ခဲ့တဲ့ဗီဒီယိုတိုင်းပဲပေါ့နော်ဒီ VPN နဲ့ပတ်သက်ပြီးတော့လည်းဘူရူတာရရှိသွားမယ်လို့ကျွန်တော်ယုံကြည်ပါတယ်နော်ဟုတ်ကဲ့နောက်ထပ်ဦးမင်းကိုနိုင်တင်ဆက်ထားတဲ့အတိုင်းပဲပေါ့နော်ဒါတော့တဆုံးတိဝင်သွားပြီးမှရသတိအတိရမယ်ဆိုရင်တော့နောက်ကြသွားမယ်ပေါ့နော်အဲ့ဒီကြောင့်ပြောထားတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်နှာစင်ခဲ့ရတာဖြစ်ပါတယ်နော်ဟုတ်ကဲ့အစားဆုံးကြည့်ပြီးသားအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမယ်နော်